ယောက်ျားတစ်ယောက်ကတင့်ကိုအမှန်တကယ်ချစ်နေတယ်ဆိုရင်နားထောင်ပါယောက်ျားတစ်ယောက်ကတင့်ကိုအမှန်တကယ်ရိုးသားစွာစိတ်နှလုံးအကျွမ်းမဲ့ချစ်နေတယ်ဆိုရင်ဘသူပဲသူ့ဘဝထဲကိုဝင်လာပါစေဒါမှမဟုတ်ဘသူပဲသူ့ရဲ့ direct message တဲကိုစာပို့လာပါစေသူကတင့်ကိုဘယ်တော့မှစွန့်ပစ်မှာမဟုတ်ပါဘူးတင်ဟာကိုအနေဆုံးချိန်နေမှာရောက်နေတယ်လို့ခံစားနေရနိုင်တယ်ကိုမလုံလောက်ဘူးလို့တောင်ထင်နေနိုင်တယ်ဒါပေမဲ့သူ့နှလုံးသားထဲမှာတင်ရှိနေတဲ့၍သူကတခြားဘသူကိုမှတောင်စိတ်ဝင်စားပြီးလှည့်ကြည့်မှာမဟုတ်ပါဘူးဒါကယောက်ျားတွေရဲ့ထူးခြားတဲ့အချက်ပါပဲသူတို့ဟာတကယ်ချစ်ရင်တစ္ဆာရှိတတ်ကြပါတယ်တခါဂတိကဝတ်ပြုပြီးချစ်ဖို့ဆုံးဖြတ်လိုက်ပြီဆိုရင်စိတ်နှလုံးအပြည့်နဲ့ချစ်တတ်ကြပါတယ်ဒါကြောင့်တင်းဘဝထဲမှာကောင်းတဲ့အချိန်ရောခက်ခဲတဲ့အချိန်ရောပျော်ရွှင်တဲ့အချိန်ရောဝမ်းနည်းတဲ့အချိန်ရောတင့်ဘေးမှာအမြဲရည်တည်ပေးတဲ့ယောက်ျားတစ်ယောက်ရှိနေတယ်ဆိုရင်သူ့ကိုမဆုံးရှုံးလိုက်ပါနဲ့ဘာလို့လဲဆိုတော့အဲ့ဒီလိုယောက်ျားမျိုးကအမြဲတမ်းတွေ့ရနိုင်တာမဟုတ်ပါဘူးသူ့ရဲ့အချစ်ကိုတန်ဖိုးထားပါသူ့ကိုအနီးကပ်ဖက်တွယ်ထားပါဘာလို့လဲဆိုတော့သူဟာတကယ်ကိုထူးခြားတဲ့သူတစ်ယောက်ဖြစ်လို့ပါသူ့ရဲ့တစ္ဆာရှိမှုထဲမှာသင်ဟာစိတ်အေးချမ်းမှုကိုတွေ့ရလိမ့်မယ်သူ့ရဲ့အချစ်ထဲမှာသင်ဟာထာဝရနာကိုရာအိမ်တလုံးကိုတွေ့ရလိမ့်မယ်သူ့ကိုမျက်နှာတန်ဖိုးထားပါသူဟာသင်ဘဝရဲ့အားထားရတဲ့ကြောက်တိုင်တိုင်းလိုဖြစ်နေသူပါဘဝရဲ့မုန်တိုင်းတွေကိုဖျက်ကျော်နိုင်ဖို့တင်းလက်ကိုမြဲမြံစွာဆုပ်ကိုင်ပြီးလမ်းပြပေးနေသူပါအရာအားလုံးမသေးကြတော့သလိုခံစားရတဲ့အချိန်တွေမှာတော့သူကတင့်ဘေးမှာဆက်လက်ရှိနေပေးမှာပါ